အကိုပွားတော့ဟာပွားတော့ကျွန်တော်ပွားလို့မရပါဘူးဒီကနေပြီးတော့ပွားလို့ပြီးတာဝိုင်ဖိုင်ဟော့စပော့နဲ့တွားနေတယ်အေးရလာလွတ်လာလွတ်တယ်ဒီစစ်ကဲကုသလို့စင်ဒါရဘယ်လိုလဲကိုစလို့စင်အထက်ပင်လာတင်းအောင်လေးအာပေါ်တော့လေကုသလို့စင်ခင်ဗျဘုဘကအော်လေမပိုက်မကြပါဘူးကွာ6ပေနော်6ပေနော်6ပေကွယ်6ပေကွယ်အမြင့်ပါခင်ဗျကုသလို့စင်ပင်လာတင်အားထစ်အောင်လေတို့အတွင်းနဲ့ဘုဘကဥစ္စာဖယ်လို့ကြည့်ရတာဒီကပြန်ကြည့်စစ်ဟိုဒီဆက်ထားတဲ့လူတွေနမည်လို့နမည်မရှိဘူးဒီကအောင်လေးပြင်လာတယ်ဟုတ်ကကျက်ပေါက်ဟောကျက်ပေါက်အေးကျက်ပေါက်ရဲ့ကြုံမျိုးအောင်ကြုံမျိုးအောင်ရဲ့ဥစ္စာတူတာတူတာအေးဒီကတူတာနော်အေးကျက်ပေါက်နဲ့အားဒီစာပစ်ဟောဒီစာပစ်မဝင်ပါဘူးခင်ဗျာ6ပေကွဲကိုရလားငကြိုက်ရင်ငကြိုက်ပေါက်မပါဘူးကိုယ်ကွာလေးစာပစ်တင်နေခင်ဗျာမဆိုင်ဘူးအဲ့ဒါစာပစ်ကိုအောင်လေးကအောင်မထိုင်ကုန်တာရတယ်မြင်ရတယ်ငါဒီတိုင်းကြည့်ရပေါ့ကောင်ဒီတိုင်းကြည့်ရတာတိတ်ရုံနဲ့ဟုတ်ပြီကိုယ်ကျလို့ဆိုရင်မင်းအမထိုင်နေအေးစရရကျွန်တော်ကြည့်ပေါ့အားတဲ့စာပစ်နှလုံးရှိပြီခင်ဗျာကိုယ်ကျလို့ဆိုရင်စာပစ်သေးတာဟုတ်ပါချုပ်ထိုးတယ်ခင်ဗျာချက်ပေါက်ပေါက်သွားပါလေခင်ဗျာကိုယ်ကျလို့ဆိုရင်ဟိုကချက်ပေါက်တွေစာပစ်ပေါက်သွားပါခင်ဗျဝင်လာတဲ့စီကိုချက်ပေါက်ရဲ့စာပစ်ချုပ်ထိုးတယ်ခင်ဗျဘုံချုပ်ဟိုဆိုအာတစ်ဖန်ထားတယ်ခင်ဗျအာတစ်ဖန်ပြီးအောင်လေးခရိုကန်တယ်ခင်ဗျအောင်လိုက်တာခင်ဗျ6ပေကွဲကိုကန်တာခင်ဗျ6ပေကွဲကိုကုသလို့ဆိုရင်အာတစ်ရဲ့လက်နဲ့6ပေကွဲကိုအခုဆိုအောင်လေးတော့ထားတယ်ခင်ဗျာအားဖြင့်အော်အောင်းနေခင်ဗျာအခုတော့အောင်းနေဝေးခရူကွာ6ပေကွာအလို့အကျုပ်ကိုခရူကန်တာပါခင်ဗျာဟာအားဒီစာပေပေါက်သွားခင်ဗျာအခုတော့အားဒီမိတယ်ခင်ဗျာတင်ထားတယ်အောင်းလေးဟာသူ့အော်ဖြစ်သွားပါပြီခင်ဗျာအခုစလို့ဆိုရင်ကိုစလို့ဆိုရင်အားဒီကတူချက်လေတော့သူဟာစာပဲထပ်ပေါက်တယ်ခင်ဗျအခုဇလို့စင်အားထည့်ရစာပဲထပ်ပေါက်တယ်ခင်ဗျအခုတော့အတိတ်က3ချက်ပေါက်တကလေးတော့2ပါခင်ဗျတော့နောက်တစ်လုံးထပ်ပေါက်တယ်ခင်ဗျအခုဇလို့စာပဲပြီ6ပေကွဲကိုအားထည့်ရစာပဲနှလုံးစားတိုက်ပေါက်တယ်ခင်ဗျအခုဇလို့4-2ဖြစ်သွားပါခင်ဗျလောက်တော့လောက်တော့ဟာအခုဇလို့စင်2-4ဖြစ်ပါခင်ဗျကကလေးတို့ဘာကအခုတို့တဲ့ဂုံချုပ်ထိုးပါမယ်ခင်ဗျာ Don't be shy bro You need to speak louder ဝေးပါတယ်ခင်ဗျာအခုတို့တဲ့ဂုံချုပ်ကအခုဆိုအတက်တို့ရပါရဲ့4-2ပါအခုဆိုပေဇာနာအတက်ပြောင်းသွားလို့ခင်ဗျာအေးဘာလုပ်တာတို့ဟာမင်းဟိုမှာသွားထိုးလို့မရဘူးမင်းတို့ကစားလဲစစ်စတယ်ကျမလည်းမပြောတော့ဘူးအခုတို့ကြပေါတော့မိတယ်ခင်ဗျာအာအောင်လေးရကူဝေးသွားပါခင်ဗျာကွင်းလေကနေပြီးတော့6ပေကိုရိုက်တဲ့အခါမှာနည်းနည်းလေးများသွားပါတယ်အခုကိုတို့ကြကလေးတို့ရဲ့ဂုံချုပ်အားတင်ထားတဲ့အခုတို့ဘတ်သွားတာခင်ဗျာအောင်လေးကအခုတို့4-2ပါခင်ဗျာဒ
ဘင်လာဒီက fast ball ကလည်းနေနေတာပဲခင်ဗျာအာရကအခုစားပေးအကောင်းပါလေခင်ဗျာအာရမိတယ်ဟောကြာပါလေခင်ဗျာခရိုကတော့6ပေပွဲကိုခရိုအလွတ်ရိုက်ကနေတွေ့ကြမှာသူကနည်းနည်းတော့အားလေးတိုက်ပြီးရိုက်ရအောင်25ပါခင်ဗျာအခုဆိုလို့စအမှတ်ကကလေးက2အာဒစ်ပြလာတဲ့အောင်လေးတို့က5အခုဆိုကောင်းပါလေခင်ဗျာကောင်းတယ်ခင်ဗျာခရိုဆယ်တာအောင်လေးခရိုဆယ်တာကျမောက်ဆယ်ကျပောက်တို့ဆယ်တာပါလေခင်ဗျာကောင်းလိုက်တာအခုဆိုကျပောက်ရဲ့အခုဆိုကျပောက်ရဲ့ချုပ်ဂုံချုပ်ခင်ဗျာဗင်လာတဲ့ fast ball ထိန်းထားတဲ့အာဒစ်တင်တဲ့ခရိုကမ်းပါလေခင်ဗျာကောင်းပါလေ6ပေကွဲကိုအလွတ်အကျုပ်ကိုကန်ရတာပါခင်ဗျအောင်လေးရလဲဆိုဆိုရဲ့အာထက်ကဆာဗစ်ထိုးတယ်ဟောအားရဲ့ဆာဗစ်သေးသွားပါလေခင်ဗျဆိုဆိုပိုက်မကျော်ဘူးခင်ဗျဆာဗစ်ဆိုဆိုဂျက်ကလေးဆာဗစ်ကိုပေးလာတယ်ကောင်းပါတယ်ခင်ဗျ6ပေကွဲကိုကွင်းလေလောက်ကနေကိုခရိုကန်တာပါခင်ဗျ5 3ပါခင်ဗျဆိုဆိုအာဒီက5ချက်ကလေးတို့က3ပါခင်ဗျ3 5ပါစာပင်ချိန်ပါလေခင်ဗျာချက်ကလေးချက်တို့တယ်ကုသလို့ကဲအကောင်းပါလေခင်ဗျာချက်ကလေးကလည်းခရိုဆယ်တာခင်ဗျာကုသလို့ကဲထပ်ပြော့ကန်တယ်ခင်ဗျာဟာကောင်းပါလေနဖာစလုံးကတော့အကျိတ်နေပဲခင်ဗျာအောင်လေးရဲ့ခရိုချက်ကလေးကကုံလေးနဲ့ထားထောက်ဆဲထားတာခမတို့ကောင်းပါလေခမတူတာတာလဲသူ့ရဲ့ကိုယ်တိုင်တက်ကိုယ်တိုင်ကင်ကိုယ်တိုင်ချင်းလေးနဲ့ခမခုစလို့စင်ကောင်းပါလေခမကြက်ကလေးချုပ်ထိုးထားတဲ့အတက်စီကိုအတက်ကနှလုံးတင်းတဲ့ကောင်းပါလေခမခုစလို့စင်အောင်လေးကခရိုကြက်ကလေးကကုံလေးနဲ့အသာထောက်ဆဲတာကောင်းပါလေခမကောင်းပါလေခင်ဗျာကျပေါ့လာပြီပြေးတယ်ကျပေါ့လို့အရင်ဆယ်ဘောလေးတည်းအရင်ကောင်းသွားလို့ခင်ဗျာပြိတ်တက်တရားလက်ကုတ်တစ်ဖြားပါနဲ့ခင်ဗျာအဲအခုကျလို့စင်တုံမျိုးတုံမျိုးကိုတိုင်းကိုင်ကိုတိုင်းတက်တာပိုက်မကျော်လိုက်ဘူးခင်ဗျာတုံမျိုးဆယ်ဘတ်ချင်းကိုအောင်လေးဘတ်ချင်းကိုတုံမျိုးဆယ်နိုင်တယ်ဆိုတော့ကိုတိုင်းကိုင်ကိုတိုင်းတက်ပိုက်မကျော်ဘူးအခုလိုအာထစ်ထိုးမယ်ခင်ဗျာဟောအဲ့ဒီစာပေဝင်ခင်ဗျာ4 5ပါခင်ဗျာတမှတ်ပဲกว่าပါလေခင်ဗျာအမှတ်ကအများကြီးမပြတ်ပါဘူးခင်ဗျာဒီလိုဗင်လာတဲ့ဖန်းနဲ့အာရစ်တင်နဲ့အာကောင်းပါလေခင်ဗျာဟိုးဗင်လာတင်ကလည်းကောင်းပါလေခင်ဗျာသူတို့စဉ်နှစ်ဖက်စလုံးကအစဲထောက်တယ်ကောင်းပါလေခင်ဗျာဗင်လာတင်ကလည်းကောင်းတယ်ကျပောက်တို့ကလည်းကောင်းပါအခုကျပောက်တို့စားပြီးဂုံချုပ်ကလေးနဲ့ကွန်းအခုဆိုလို့စင်အားထစ်တင်တဲ့အောင်းလေးကန်နေခင်ဗျာခရိုကန်အခုဆိုလို့စင်ဘလာဘလာအားထစ်စားပြီးမဝင်သေးပါဘူးခင်ဗျာအခုဆိုပိုက်ထိနေပါသေးတယ်ခွန်းပိုက်ကမကြော်သေးဘူးခွန်းအခုဆိုစင်ကျပောက်ရဲ့စာပဲထိုးတယ်ခင်ဗျာအာရစီကိုထိုးတယ်ခင်ဗျအခုဆိုအောင်လေးရဲ့ဟာအခုဆိုကျပောက်ပကင်လေးနဲ့ကန်တာဟာအာရစီဆဲတယ်အခုဆိုအောင်လေးရဲ့ခရုံမကြော်ပါဘူးခင်ဗျာစစ်စစ်ဖိုက်ပါခင်ဗျာအခုဆိုလို့စင်ကျပောက်တို့ကစစ်အာရစ်တို့က5ပါခင်ဗျာအာရစ်ပင်လာတွေက5ပါခင်ဗျာအခုကျော်စပင်လာတွေတစ်လုံးတည်းတည်းအော်အောင်လေးရဲ့ခရူကလည်း6ပေခွဲကိုအလွတ်အကျုပ်ကိုကန်ရတော့ဘူးအာတဲ့ less နဲ့ဒီလို5 set set over ခင်ဗျာအာတဲ့စားပင်လေးလည်းလုတ်သွားပါခင်ဗျာပိုက်ကလေးထောက်ပြီးတော့ကိုကြောက်သွားတာခင်ဗျာလှပါတယ်ခင်ဗျာ
တဲ့ပါဝါစားပဲကျပောက်ဆဲထားတယ်အော်ကောင်းပါလားခင်ဗျာဟိုအနောက်ကိုကြော်ချက်ဖြုတ်ချင်းလေးတော့ကောင်းပါလားခင်ဗျာကုံလေးနဲ့ပါခင်ဗျာအခုဒီလိုဆိုအာဟိုဥစားလေးကြည့်အောင်ကောင်းရင်ညင်ညင်ပြပါတဲ့ပေါ်လဲပြောတယ်တဲ့တတ်တာပါစားဆိုအတ္တတို့ကတာတာပေါ့တဲ့တတ်ထအောင်လို့ဟုတ်ပါတယ်ခင်ဗျာအခုဒီလိုဆိုပွဲလေးကတရိပ်ရိပ်နဲ့တက်လာတယ်ခင်ဗျာsorry ပါဗျာ comment ကလေးတွေကတော့ကျွန်တော်ကွဲကိုကြည့်ပြီးတော့ပြောနေတော့ comment တွေကိုမေ့ပြီးတော့မပြန်မိလိုက်ဘူးခင်ဗျာ sorry ပါဗျာကျွန်တော် comment လေးတွေကြော်ကြော်သွားတဲ့အတွက်ကြောင့်မလို့ဟုတ်ပါတယ်ခင်ဗျာပါစားပါခင်ဗျာပါစားပါအခုဆိုစက်ပေါက်တို့ထိုးပါတယ်ခင်ဗျာဟိုပင်လာတဲ့ကောင်းပါတယ်ခင်ဗျာအောင်လေးရခရူ6ပေခွဲခရူကန်တာခင်ဗျာနောက်ပွဲတွေရှိတယ်ရှိပါတယ်ခင်ဗျာဟိုအောင်ကြော်ရေးနောက်ပွဲတွေဆက်ပွဲတွေပါရှိပါခင်ဗျရှိလို့စင်ဒီကျွန်တော်တရားတော့ page ကနေပြီးတော့ထပ်ပြီးတော့ like တွေပါ share တွေထပ်လွှင့်ပေးပါမယ်ခင်ဗျာကာဂျီတို့ကာဂျီတို့လိမ့်မတို့ရောတဲ့ကာဂျီတို့လိမ့်မတို့မလာကြသေးဘူးเนาะကာဂျီတို့လိမ့်မတို့မလာကြသေးဘူးခင်ဗျာတချမ်းနေမှာတဲပွဲကြီးဒီမြေနေမှာတချမ်းနေမှာတဲပွဲရှိနေလို့ပါခင်ဗျကာဂျီတို့လိမ့်မတို့ကပလာတာတလန်လုံးနေတာတဲ့ကိုထက်ဦးရဟုတ်ပါတယ်အာထစ်ပွဲထပ်ဖြစ်ဖို့ရှိသေးလားရှိမှာပါခင်ဗျအခုသလိုဆိုရင်တပွဲပြီးအခုဒုတိယအာထစ်ကဒုတိယပွဲပါခင်ဗျဟိုအာထစ်တို့ကဆက်ပွဲလေးတွေကခုဒုတိယဆက်ပွဲလေးပါထပ်ပြောဖြစ်လဲဖြစ်မှာပါခင်ဗျထပ်ဆက်မှာ7 on ပါခင်ဗျအခုသူချက်ပေါက်ကလေး7အာထစ်ပင်လာတင်က7ပါခင်ဗျအခုအောင်လေးခါတို့အားကောင်းပါလေချက်ပေါက်ဆဲထားတယ်ခင်ဗျာပင်လာရင်ကပတ်ဖို့ကောင်းပါလေခင်ဗျာနှစ်ဖက်စလုံးအပြားအနှောင် MC ဆိုးကြီးတဲ့မိုးဒီဘက်မှာတော့အင်းစိန်တရတော့မှာတော့မိုးမရွာသေးဘူးခင်ဗျာကျွန်တော်တို့ဒီပဲအခုဆို8ချိန်သွားပြီခင်ဗျအခုဆို8ချိန်သွား87ခင်ဗျအာတစ်တော့8ဒီဘက်ချက်ပေါက်တော့7ပါခင်ဗျ87ဝေးသွားပါလေခင်ဗျအခုဆိုလို့စင်ဗီလာတင်းစပင်းအခုဆိုချက်ပေါက်ချုပ်ထိုးတယ်ခင်ဗျအကောင်းပါလေခင်ဗျာဒီဘက်ကလည်းဆယ်တယ်ခင်ဗျာစားဖြစ်ချင်87ပါခင်ဗျာအကောင်းပါလေခင်ဗျာတူတက်ကိုယ်တိုင်ထရိန်ကိုယ်တိုင်ဆယ်ကိုယ်တိုင်တက်သွားတာခင်ဗျာဆယ်ပန်း8ပါခင်ဗျာကျွပပင်လာရင် first ball ချိန်ရတယ်ဟာအော်မှလည်းခင်ဗျာအခုဆိုရပြီလားဟိုရတယ်လို့အေးခဏလေးဟယ်လိုဟင်ဘယ်တော့နာကျော်လို့နှစ်နာရီခွဲအနနာရီခွဲဆိုဟောဟောပြီးဟောပြီးလာခဲ့မယ်လာခဲ့မယ်ခဏလေးနော်အေးလာခဲ့မယ်လာခဲ့မယ်ကျောင်းကျူဝဲအေးဟုတ်ကဲ့အေးအမေကဘယ်လိုမှမလုပ်တင်လာပါ။ကြည့်ရကျွန်တော်မလုပ်ရဘူး။အေးငါမေးတော့မေးနေတယ်နည်းနည်းတော့ပြောပါဦး။ကျွန်တော်မထင်တော့ဘူး။အေးငါစမ်းလာမှာတင်တာ။ဒီမှာပြောရင်းလေ။ဟုတ်ရသွားပြီ။ဟာပြောကောင်းကောင်းနဲ့ဆုပြောနေတာ။ဘုဆိုစာပင်ချိန်ပါလေ။ဂျိန်း78ပါခင်ဗျ။အခုဒီလိုနဲ့ချက်ပေါက်7အတိပင်လာတဲ့တော့8ပါခင်ဗျ။အာဘာကြီးရမ်းဘာမီလည်းဝရ။ငါဘလူးတီးယူကြရအောင်။ဘယ်လိုမှမဘလူးတီးယူ။ရှင်းမဲ့ရှင်းမဲ့။အေးပါရမ်းရှင်းမဲ့ရေတော့ခင်ဗျ။တော်တော်ရှင်းလာကြည့်အောင်ကျွန်တော်ဘယ်လိုလုပ်မလဲ။ဒီနေ့ဟိုဟာ။ရရဆက်
ဒီဘောကတည်းကကားတိုက်ရေလို့ပြောတာ ။မင်း ။ ပြ။ဟမ်? တဲ့အကူမှာတဲပြီမနော်။ဘောနဲ့ဆဲဆဲ။အင်း။အဲ့ဒါကိုမေးလို့။ဟုတ်ကဲ့ပါ။ခလေးကြောင့်ရောမရှိဘူး။ဒီနေ့အခုပွဲစင်းရတော့ ແລະລະບິໂອເຄອອງເລຄູໂຈມຍ້ອງອອງມີເດຍະມາລະໄປເດຕູຕະກ້າວມາເດລູກຕູຕະຕໍ່ກ້າວມາເດເຄອໍເຊັນຈົ່ວມາໂອເຄອໍເດນໍຈົ່ວມຍ້ອງຍະຊາໄປອອງເລຈັບປောက်ອະທີມາເບໂອຊັນຖ້ວຕໍ່ເດໂຕຈັ່ງບໍ່ລູຊາໄປໄຊມາຍະ တူတာလေးတော်တော်လေးကိုကောင်းနေဗျပင်နမလေးအဲ့9ပါဗျကဲအထေမာလာပြီတယ်ဘေးကိုလွတ်စင်သွားတယ်ဗျ9អော့ဖြစ်သွားပါပြီပွဲစဉ်လေးကတော့တဖြည်းဖြည်းနဲ့မြိုင်ဆိုင်လို့လာပြီဗျကိုအောင်သူရေးကျေးဇူးတင်ပါတယ်ကဲတူတာနဲ့အောင်လေးအတွေ့မှာ တူတာစားသွားတယ်ဗျတန်းအဲ့ပါဗျအော်လက်နိုင်ပါဗျခြေဘယ်လောက်လဲခြေကတော့ကျွန်တော်မသိဘူးဗျနော်သူတို့ဘယ်လောက်ခက်လဲဆိုတော့နော်ကိုအောင်ရေးအခုကျွန်တော်အင်းစိန်ပါဗျအင်းစိန်မြို့နေရနေပါအလားယွန်းရှင်ယွန်းအင်းရေဟုတ်ကဲ့ပါဂုံယူပါတယ်ဗျဥပြောင်ကလက်အတွက်လောစဒီမှာလေးဥပြောင်ကလက်စားတာတွေဗျတဲတော်ခွင်းပါဟော နပွဲစရအနိုင်ရထားပါတယ်ကဲတူတာထိန်းတယ်အောင်လေးအစင်မှာပြတ်သွားပြီးတော့အမတ်ထက်တက်တယ်ဗျလက်နိုင်ပါကဲကျွန်မျိုးအောင်စားပြီးအောင်လေးခရိုကံပဲဗျကျွန်မျိုးအောင်မိနေဗျအောင်လေးခရိုအသားရလေးဖမ်းသွားတွေ့တယ်ဗျ ဒီအချိန်မှာဒီဖက်တူတာဘချင်းမဝင်မမဲ့လဲအောင်လေးပေါင်းသွားတဲ့အနေအထားမျိုးမှာပြမတမတ်ထက်တက်သွားပြီဗျ19ဖြစ်သွားပါပြီကဲအထစ်မှာပြတာတယ်ဒီအချိန်မှာတော့အောင်လေးရဲ့ခရိုလေးစာပေချင်းပြတ်သွားပါတယ်9လမ်းမှာမှာဗျ ကဲကျွန်မတို့အောင်မိတယ်။မာပြီးသားတယ်။တူတာကျုံတလူပဲခက်တာတယ်ဗျ။ကောင်းပါတယ်ဗျ။တူတာတော့ကျုံတလူပါ။ကျောင်းသားပွဲမရှိဘူးလား။ဆိုဆိုရေးလောစင်မရှိသေးဘူးဗျနော်။သူတို့ဆက်တော့ဆက်တဲ့ပွဲစဉ်တွေတိုင်းပဲကျွန်တော်တို့ထုတ်လင်းပြသပေးပါမယ်ဗျ။အောင်လေးခရိုကံပဲ။ဒီအချိန်မှာပေါက်တယ်ဗျ။ နိုင်လမ်းမှာမမမိုးရွှေရွာနေဘလို့ရေဟုတ်ကဲ့ပါဥပိုင်လေးကြောက်ပါတယ်လို့ကျွန်တော်အင်းစိန်မှာတော့လောစင်တော့မိုးမွာသေးပါဘူးဗျာနော်ကဲကျွန်မျိုးအောင်စားပြီးတွေ့မယ်ဗျာကောင်းပါလေဗျာစားပြီးကပိုက်ကဲ့ရပါဗျာအောင်လေးမိသားတယ်ကြက်ပေါက်မာပြီးသားတယ်တူတာပိုက်သူသွားတယ်ဗျာဝင်လိုက်ရင်အမတ်တေချာပေါက် တက်မဲ့အမက်ပါဗျဟောဖိုကင်တော့ဟုတ်တယ်ဒေါက်တာကေးရေကဲကျုံမျိုးကျုံမျိုးသူကျုံမျိုးအောင်မျိုးလားအောင်လေးထပ်မှတ်ပြီးတော့ဖောင်းသွားတာတွေ့ရတယ်ဗျမဝင်မမဲ့လဲအမက်ရသွားတဲ့အနေအထားမျိုးပါကဲအထစ်မာပီတာလေးပါသွားတဲ့အောင်လေးရဲ့တက်ချင်း ပိုက်မကြော်တဲ့အနေအထားမျိုးမှာအမတ်တမတ်ထက်တက်သွားပြန်ဗျစနမတ်9မတ်ပါဗျထိုင်းနေအားပေးနေပါတယ်နမ်မထွေးရေဟုတ်ကဲ့ပါဗျကျေးဇူးတင်ပါတယ်ကျော်စင်ဝေးတဲပွဲတွေအကုန်လုံးပြီးဆုံးပြီဗျဒါကတော့ဆက်ပွဲတစ်ပွဲပါ
ကဲစာပေချိန်92ပါဗျ Value Sub the Religious Culture Cycle ကျွန်တော်အကောင်းပါလေပြက်ချင်းကိုရအောင်ဆယ်သွားတယ်ဒါမဲ့လေအောင်လေးကတာယာလေးနိုင်စားသွားတဲ့အနေဒါမျိုးမှာတမတ်တက်ပြီဗျဆယ်မဲ့ဆက်နှမဲ့ပါပါတယ်ပြောပြပါအားပေးတယ်လို့ဟုတ်ကဲ့ပါထက်ထက်မြတ်နိုင်ရေကဲစာပြချင်းပါဗျဒူးလက်ပါကျော်မျိုးအောင်ရဲ့စာပြကလည်းကောင်းတယ်ဗျအောင်လေးရဲ့ crew ဒီချိန်မှာဝေးသွားတဲ့အနေအထားမျိုးမှာအမတ်တမတ်ထက်တက်သွားပြီဗျဟုတ်လက်ဖြစ်သွားပါပြီထိုင်နေအပင်းနေပါတယ်ကုသတာကိုဟုတ်ကဲ့ပါကြက်ရင်ရေဒီမှာလာတယ်အောင်လေးခရိုထက်ကန်နေကြက်ပေါက်မိတယ်ဒါမဲ့လဲမကြုံဘူးဗျဆာပြချိန်ပါကဲအောင်လေးတစ်ပတ်ကထိုင်းမောက်ခဏခေါ်တော့ပါလေဗျလက်ဟုတ်ပါဗျာကျတော့ကာမတ်တိုင်နေနီးလာဗျချင်းကဟုတ်ပါတယ်ဇာနီလင်းခန့်ရေကျတော့ကာမတ်တိုင်စင်းရဲ့အရှိကိုနည်းနည်းလမ်းလျှောက်လိုက်ရင်တော့တွေ့ပါပြီဗျာနော်ကြိုက်တဲ့လူကိုမေးလို့ရပါတယ်ကွာတီကိုအားပေးနေပါလို့ပြောပြပါဟုတ်ကဲ့ကျွန်တော်ဒီကနေ့អော်ပြောရင်းလဲအထည်ကြားမှာမဟုတ်ဘူးဗျကျွန်တော်လိုင်းပေါ်နေပဲပြောပြတော့မယ်နော်ကျော်စင်ဝေတူတာကောင်းလာတယ်နော်ကောင်းလာပါလေဗျကဲပြန်စပြီဗျလက်ဟုတ်ပါအထည်စာပြတူတာမာရတယ်၃ချက်ထိန်းတယ်တမတ်တက်ပြီဗျာ1ဟုတ်ပါတွဲညီတယ်ဟုတ်ပါတယ်တူကအကြီးလားဟုတ်ပါတယ်ဗျာစာပြချိန်ပါဗျမသိတော့အကြီးတွေဗျအခုကတော့စီနီယာဖြစ်နေပါပြီဟုတ်ဝမ်းပါကောင်းလိုက်တဲ့စားပြပါဗျာအောင်လေးကန်နေအောင်လေးခရိုကိုအခုချိန်မှာတူတက်ကန်နေမိသွားတဲ့အနေအထားမျိုးမှာအမတ်တက်သွားပြီဗျပွိုင်းရောက်သွားပါပြီပွိုင်း1ပါဗျကဲနောက်ဆုံးတမက်ဖြစ်သွားမလားကြည့်ရမယ်ကဲမေလာရီအထင်မှားပေးထားတယ်နောက်တစ်လုံးအောင်လေးရဲ့ခရိုကိုထပ်မှန်ပြီးတော့တူတာမိသွားတယ်ဗျဒီပွဲစဉ်ကတော့ကျွန်တော်ဒီဘက်တူတာကနှလုံးစလုံးဟုတ်နဲ့ပွိုင်းနှလုံးလုံးကိုသူကတ်ကာနိုင်တဲ့အနေအထားမျိုးမှာပြန်ပွဲကပြီးဆုံးသွားပါပြီဗျဟုတ်ကဲ့ပါပိုက်မြင့်6ပဲခွဲပါဗျဆောင်းမြချီရှူအပ်တဲ့ညီကိုအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းပြောကြရင်ကျွန်တော်တို့ရဲ့ live လွှင့်ခြင်းအစီအကိုဒီမှာခဏတာရက်နာမယ်ဗျ 1.4k ညီကိုမောင်နှမအားလုံးချီရှူတော့ညီကိုမောင်နှမအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိကြောင်းပေါ်ပြလိုပါတယ်